နော်လူတယောက်အတွက်လုံခြုံရေးဆိုတာဘလောက်အရေးပါလဲမင်းငါတို့ဖြစ်တာဒီလက်လားဒီလက်လက်ညှိုးလားဆိုသူလက်ညှိုးဖြတ်တာဖြတ်တဲ့နေရာမှာလဲမျက်လုံးပိတ်ထားပြီးသူ့လက်ကိုအတင်းဆွဲဖြတ်ပြီးလို့ပြောရမယ်စိတ်ထဲမှာတော့မခံကြီးမခံတာဖြစ်ရတဲ့ဟာတွေကများပါတယ်ပေါ့စစ်ကြောရောက်တဲ့ခါမှာဒီကောင်ကလေးကိုမတက်ရက်ပြီးရောလက်ပြန်ကျိုးလက်ထိတ်ကိုနောက်ပြန်တုတ်ထားတယ်တကူလုံးချွတ်ထားပြီးမတက်ရက်ပဲညလုံးတော့စီးထားအမျိုးသမီးတွေဆိုရင်လည်းဒါကိုယ့်ရဲ့ပေါ့နော်ဟိုမမြင်သင့်မမြင်ထိုက်တဲ့အရာတွေကိုသူတို့ထင်သလိုစော်ကားကြတာမျိုးရှိရပေါ့နော်လူများဖြစ်နိုင်မလဲအော်နိုင်ငံကြီးရီမန်းချက်ကပေါ့နော်ဟိုဘလူတွေရောထပ်ပြီးပါဖြစ်ချင်လားလွတ်တော့ကိုယ်စလဲဖြစ်ချင်လားအစိုးရအဖွဲ့ဝင်ပေါ့ဒီလိုမျိုးတွေရောရီမန်းချက်ရှိလား